ဒီနေ့မှာတော့ဘဝကျင်မှာလူသုံးများတဲ့ English စကားလုံးအလုံးပေါင်း20ကိုပြောပြချင်ပါတယ် Don't take me highly ငေါ့အထင်မကြီးနဲ့ Don't take me little ငေါ့အထင်မသေးနဲ့ Don't scold me ငေါ့အထင်မသေးနဲ့ Don't Bollywood me ငေါ့အနိုင်မကျနဲ့ Don't test me ငေါ့လာမစားနဲ့ Don't be noisy ဘာကညတကဝမပါနဲ့ Don't draw in mind တော်ရုံပဲပြောပါ Don't mind me ငေါ့စိတ်မဆိုးနဲ့ Don't call him a thief သူ့ငါပြလို့မခေါ်နဲ့ Don't make a big deal of it ကြီးကြီးကျယ်ကျယ်လို့မနေနဲ့ Don't take side with him သူ့ဖက်မပါနဲ့ Don't cry for the moon မဖြစ်နိုင်တာကိုမျှော်မှန်းမနေနဲ့ Don't try mad အယူထမနေနဲ့ Don't be conceited ပေါ်မြက်မနေနဲ့ Don't you dare sass me ငေါ့လူပါလာမဝါနဲ့ Don't prolong အချိန်ဆွဲမနေနဲ့ Don't mourn away ငေးမနေနဲ့ Don't make a habit of it ဒါကိုအလျက်အကျက်လုပ်မနေနဲ့ Don't stare at the sheets ကြုံမွေနဲ့ Don't beat about the past ဝဲလေကြောင်ပတ်လို့မနေနဲ့